ဒါအောင်မြင်မူလိုင်းပဲဖြစ်ပါတယ်ဒါတော့အခုအသေးလို့ရောင်းမဲ့အကွက်ပေ40 60ဒါနဲ့ဆိုလို့ရှိရင်နီးနီးလေးပါနော်အောင်မြင်မူလိုင်းမှာနဲ့ဆိုလို့ရှိရင်အသေးလို့အခုရောင်းမဲ့အကွက်နဲ့ကလုံးဝနီးနီးလေးပါရှက်ဆံမက1953ပဲဖြစ်ပါတယ်ဒီကွက်ကလေးကတော့ဥယျာဉ်စီပင်မှာစစ်ဆေးပြီးသားပဲဖြစ်ပါတယ်ဂရန်မှာလည်းအမီဖောက်လို့ရတဲ့အကွက်ကလေးပဲဖြစ်ပါတယ်ရှက်အရန်တန်တယ်နော်ပြီးတော့မှအသေးအရန်တန်တဲ့ဈေးလေးကိုချပြပေးမှဖြစ်ပါတယ်ဒါကတော့ဒီကွက်ကလေးရဲ့ပါမစ်ကလေးပဲဖြစ်ပါတယ်ရှင်ဒီကွက်ကလေးကဆိုလို့ရှိရင်40 60ကိုအသေးက300နဲ့မှ90နဲ့ရောင်းပေးမှဖြစ်ပါတယ်ရန်တန်နေပြီနော်တကယ်လို့ဟိုတိုက်တိုက်ဆန်ဆိုင်ညီနိုင်လာပြီးတော့လိုချင်လဲဆိုလို့ရှင်အသေးရှိကိုဟလိုလေးပဲလုပ်ပေးလိုက်ပါတကယ်လို့မှ390တစ်ခွက်လုံးအပြည့်ဟိုမှမနိုင်ဘူးဆိုတော့ချက်တော်လေးတွေအတော့ကတော့ပေး20တချမ်းချမ်းပြီးတော့ရောင်းပေးမှပဲဖြစ်ပါတယ်ရှင့်အဲ့တော့လိုချင်ပြီဆိုလို့ရှင်ဒီအောင်မြင်ပုံနဲ့ကာလန်လေးနဲ့ကက်ရက်ကလေးပဲဒီအကွက်ကလေးကိုလိုချင်ပြီဆိုလို့ရှင်အသေးကိုဟလိုလိုက်ပါရှင်အဇက်ကတော့တလေးခွန်ရက်ကအမှတ်ကတော့1953ပဲဖြစ်ပါတယ်ရှင့်ဘာတော့ဒီမှာဒီအကွက်အပြစ်ရောအပြစ်ရောပြီးသွားမှာတကယ်လို့စစ်တော်လို့ဝယ်ရဆိုတော့နောက်ကကျွဲတွေပါထည့်ပေးဦးမှာနောက်မှာကျွဲတွေနဲ့ဟောဘာဖဲလို့တွေလဲစီးလို့ရတယ်စီးလို့ရတယ်เนาะအားဒါမို့လို့အတူတူဒီကွက်ဝယ်လို့ရှင်နောက်ကကျွဲတွေကိုပြီးမှာဖြစ်ပါတယ်